မင်္ဂလာပါခင်ဗျာ။မော့အစီအစဉ်လေးကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီညတင်ဆက်ပေးမယ့်ပရာလောကဇလံကတော့စာရေးသူအောင်တူဝင်းရဲ့သွေးဆုပ်ဖုတ်ကောင်းဆိုတဲ့ပရာလောကဇလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါလေ။တင်းကြီးစီကလွင့်ပြန်လာတဲ့အတန်တန်ကပတ်ဝန်းကျင်ကိုပြန်လွင့်လာတယ်။သားရေသားအမေကိုထားခဲ့ပြီလားသားရေ။စိတ်ကိုထိမ့်မပေါ်မမြင်လူဆိုတာတေးမျိုးကြီးပဲမဟုတ်လား။ပြီးတော့တရားနဲ့သာဖြေပါမမြင်啊ကျမမှာဒေတာလေးတယောက်ပဲရှိတာကိုခိုင်းကျမသားကိုကျမဘလောက်ထိချစ်မှန်းအေးရွာလုံးသိကြပါလေရှင်သိပါလေမမြင်ခမသားကိုဘလောက်ထိချစ်မှန်းကျုပ်တို့တေးရွာလုံးသိကြပါလေကဲခမသားမျက်နှာရင်နောက်ဆုံးခီတွက်မြေဖို့ပေးလိုက်ပါအောင်များတောင်းနေပြီနော်သားအမေသားကိုအမေရန်အမှတ်ရနိုင်ပါပါဒေါ်မင်းလေသားဖြစ်သူရဲ့နောက်ဆုံးခီတွက်မြေတဆုပ်ကိုခံလိုက်ပြီးကျင်းနေကိုချလိုက်တယ်ဒီချိန်မှာတင်းချင်းကြီးတစ်ခုလုံးအမောင်တိကျသွားတယ်ဟာဘလို့ဖြစ်တာလဲဩနေကြက်တာပဲကွာတိုက်တိုက်ဆိုင်ဆိုင်မြေချနေတဲ့အချိန်ကြီးရောက်မှနေကြက်ရတယ်လို့ကွာဘာမှမဖြစ်တော့ပါဘူးဒါကမှားရွေးတဲ့အယူဆတွေပါအာသူမလိုက်ပို့ကြသူတွေတရားတော်ပြောဆိုနေကြတယ်15မိနစ်ခန့်ကြာမှနေကြက်တာပြီးဆုံးသွားတယ်လို့ကိုမျက်နှာရဲ့ရော့လောင်းကိုလည်းကောင်းမွန်စွာမြှုပ်နှံပေးခဲ့တယ်တော်မြင့်မှာတူဦးတီတော်သားဖြစ်သူကိုမင်းနိုင်ကိုဆုံးရှုံးလိုက်ရတာကြောင့်အယံကိုထိခိုက်ကြေကွဲဝမ်းနေနေရတယ်။လွန်ခဲ့တဲ့9နှစ်ကလည်းခင်မုန်းတဲ့ကိုဆုံးရှုံးခဲ့ရတယ်။ရွာတွေကလူတွေရဲ့ကောင်းမှုကြောင့်နာယေးကအဆင်ပြေချောင်းမွေစွာနဲ့ပြီးဆုံးသွားခဲ့တယ်။ကိုမင်းနိုင်ကွယ်လွန်သွားပြီးနောက်နေ့ညမှာရွာကြီးတွေအလုံးမှရှိတဲ့ခွေးတွေကပြိုင်တူထောက်ကြတယ်လို့နွားတွေကလည်းနှာတဖူးနဲ့မှုတ်ကြတယ်။ခွေးပေါက်တွေကတက်အီနဲ့တခုကိုကြောက်နေတယ်လို့ဟိန်းထဲကိုအတုံးတော်ဝင်ကြပြီသူတို့တကောင်လုံးကလည်းတုံပြီးတော့ကြောက်နေကြတယ်မကြီးဘေးနေမှာတိုက်ဖွဲ့နေကြတဲ့ကြီးကနေကတော်တော်နဲ့လန့်ပြီးတော့ပြိုကြတယ်ကြီးပိုတဲ့အတန်ခွေးဥတန်နွားတွေနှာမုတ်တန်တွေကြောင့်ရွာတွေကလူတွေကဘာများဖြစ်မလဲဆိုတာရင်တမမနဲ့ရှိနေကြတယ်ဟောတဘုံဘုံတော်အောင်နဲ့တိုင်းတိုင်းတွေကမြေပုံတဘုံကညနေချိန်ရောက်အခန်းကိုမြေကျင်းတွေကနေတုံးကန်ရိုက်ချိုးပြီးတော့ကျင်းတွေကနေကုံယုံထလာတယ်မြေကျင်းတွေကထားတာတဲ့လူတွေကောင်ကတခြားတမဟုတ်ဘူးကိုမျက်နှာပဲဖြစ်တယ်ကိုမျက်နှာကတေဆုံးသွားပြီဆိုပေမဲ့အခုလူကောင်တယောက်တော့ပဲအသက်ပြောင်းဝင်လာကကျင်းတွေကနေထလာခြင်းဖြစ်တယ်ကိုမျက်နှာကပတ်ဝန်းကျင်ကိုတစ်ချက်လှည့်ကြည့်လိုက်ပြီးခြာကနေလှည့်ကတင်းရင်တွေကနေထွက်သွားတယ်တိတ်ဆိတ်နေတဲ့ညတကောင်ရန်ချင်းဟောကတော့ကတော့ဆိုတဲ့ကြက်အော်တန်းဟာငါကြက်ချန်တွေကိုခွဲဝင်ပြန်ပြီငါနဲ့တွေ့ကြသေးရပါကွာရွာဆောင်မနေတဲ့ကိုတက်ပူရဲ့ခြံဝိုင်းတွင်မှရှိတဲ့ကြက်ချံကိုအမဲလိုလိုခွေးတွေဝင်တက်ကြတယ်။ဒါကြောင့်ကိုတက်ပူလည်းလောင်လေးခေါက်ကိုယူပြီးကြက်ချံဘက်ကိုထွက်လာတယ်။ကိုတက်ပူတယောက်ကြက်ချံကိုရောက်တဲ့အခါမှာသူ့ရဲ့အထင်နဲ့မြင်လုံးဝမှားသွားတယ်။သူမြင်လိုက်ရတဲ့မြင်ကွင်းကြောင့်ကိုမျက်လုံးကိုကိုမယုံကြည်နိုင်အောင်ဖြစ်သွားတယ်။ညနေကသူလိုက်ပို့ခဲ့တဲ့ကွယ်လွန်ပြီးသားကိုမျက်နှာကကြက်ကိုခေါင်းကကင်ကကြက်လက်ပင်ကိုကိုက်ပြီးသွေးတွေကိုအငမ်းမရစုပ်နေရကိုတွေ့ရတယ်။မင်းနိုင်ကိုတက်ဖို့အလန်းကြားနဲ့ခေါ်လိုက်တဲ့တန်ကြောင့်ကိုမင်းနိုင်ကကိုတက်ဖို့ကိုလှမ်းကြည့်တယ်။ကိုမင်းနိုင်ကအရင်လိုရုံမဟုတ်ပဲမျက်လုံးကြီးနှလုံးကနေရင်းနေပြီးပါးစပ်ကအဆွဲတွေကိုလည်းအတိုင်းသာမြင်လိုက်ရတယ်။ကိုတက်ဖို့ကိုကိုမင်းနိုင်ကအဆွဲကြီးပေါ်အောင်ခွေးကနေမြည်အောင်ရှိပြလိုက်တယ်။တက်တွေကိုလက်ကလွှတ်ချကဖတ်ပြေးတယ်။ကိုတက်ဖို့လည်းကြောက်လန့်ပြီးဒူးတွေတုံလာကပါးစပ်ကတော့ဘာတမ်းမှထွက်မလာတော့ဘူး။အချိန်ခဏလောက်ထိမင်းတက်နေကြရကနေခဏနေမှပြန်ပြီးတော့တတိဝန်လာတယ်တရေတရေပြိုးတရေအဲ့လိုအော်ဟဲ့ပြီးတော့ကိုတက်ဖို့ရွာတဲ့ကိုဝင်ပြေးတယ်ဟေးတက်ဖို့ဘာဖြစ်လာတာလဲကွာအလက်နေချာနဲ့ဘလို့ဖြစ်တာလဲရွာတဲ့ကလူတွေကိုတက်ဖို့အော်တဲ့ညောင်းနိုးလာကြပြီးတော့ကိုတက်ဖို့ကိုမေးကြများများတယ်ကျုပ်ကိုရေအရင်တိုက်ဆက်မှာဗျာမောလို့တည်တော့မယ်ဗျာကိုတက်ဖို့ကရေအရင်တောင်းလာကြအောင်ရွာသားတစ်ယောက်ကရေကနဲ့ရေကိုခတ်ပြေးတယ်တက်ဖို့ငင်းပါပြီလို့ငယ်တယ်မအောင်လို့អော်ပြီးတော့ပြေးလာခဲ့တာလေကျုပ်ပြောပြရင်ခမားတို့យုံမာတော့မဟုတ်ဘူးយ៉ាဘာများတော့ဟဲ့ဘာလဲပြောစမ်းမအောင်យွာတွေကလူတွေကစိတ်ဝင်စားဖြစ်ပြီးတက်ဖို့ကိုမေးတယ်ဒီလိုပြကျုပ်အိတ်နေတော့ကြက်တွေអော်တန်းချလို့ထားကြည့်တာကျုပ်ချန်တွေကိုဘသူយ៉ောင်းနေတယ်ထင်လဲဘသူလဲกว่าဘသူများយ៉ောင်းနေလို့လဲមានណៃយ៉ောင်းနေတာဗျဟေးមានណៃဟုတ်လား
ဟုတ်လို့လားတက်ဖို့ရဲ့ဟုတ်တာမှတိတ်ဟုတ်တာပါဗျာကျုပ်ချက်တွေကိုခေါင်းကနေကမ်းပြီးကြက်လေပင်သွေးကိုဖောက်ဆုပ်နေတာကျုပ်မျက်လုံးနဲ့တက်အမြင်ခဲ့ရတာကျုပ်မှကြောက်လို့အသက်တောင်ဘဲကထွက်ရမလဲမသိဘူးဗျာပြီးတော့ကျုပ်ကိုသူ့ပတ်စံထဲကအဆွေတွေမြင်အောင်လို့ချီးပြသွားသေးတယ်အင်းညနေကအာသူပါချတော့နေကျက်သွားကလေးကငါထင်တော့ထင်မိတယ်အခုလိုမြေချနေတော့နေကျက်တာမျိုးကကြုံတော့ကြုံနေပဲဒီလိုကြက်နေတော့ချတဲ့အာသူပါကတေဆုံးတဲ့သူကဖုတ်ဆိုတဲ့နနာဘွားကပူကတ်တက်တယ်လို့ငါကြားဘူးတယ်ရွာထဲကဥခိုင်သာဆိုတဲ့လူကြီးကပြောပြရာဖျားဖျားဒီလိုဆိုဘယ်လိုများလောက်ကြမလဲတော့လူတွေကိုအနေရပေးမှဖြင့်တွေးတော့မတွေးရဘူးဒီလိုဖြစ်မျိုးကဖြစ်ဖို့ခရင်တယ်လို့ဒီလိုလူသေးကောင်ကိုဝင်ပူကတ်တဲ့ဖုတ်ကောင်ကိုလည်းအနံ့ယူပြီးတော့တိုက်နိုင်တဲ့ဆရာကခက်ရှာရှာပဲနောက်ထပ်ရွာသားတဦးကဝင်ပြောပြန်တယ်ဒီလိုဆိုဆရာရှာလို့မတွေ့မချင်းကျုပ်တို့ကတိတ်တားကြီးနေနေရမလားတိရစ္ဆာန်တွေပြီးရင်လူတွေဘက်ကိုလှည့်လာမှာစိုးရင်မကောင်းနဲ့ဆရာသားမြန်မြန်ရှာဖို့အတွက်ကျို့ပြောခြင်းနဲ့ကျို့တို့ဆရာရှာမှဖြစ်မယ်ဆိုပေမဲ့ဒေါ်မြင့်လည်းသူသားဆုံးထတာဒီကမနေ့ကတည်းကဆိုတော့စိတ်ထိခိုက်နေဦးမှာအခုလဲသူသားကိုဖောက်ကောင်ဝင်တယ်လို့ဖြစ်နေရဆိုတော့သူ့အရန်ကိုခန်းစားသွားလိမ့်မယ်ဒါကြောင့်မလို့ကျွန်တော်တို့တွေနည်းနည်းတော့တခြားစဉ်းစားတဲ့နယ်ခဏလောက်ဖြစ်ဖြစ်မင်းနိုင်ရဲ့အခြေအနေကိုစောင့်ကြည့်ကြဖို့တောင်းဆိုခြင်းနဲ့တကယ်လို့ဒီထက်ပိုဆိုးလာမယ်ဆိုရင်တော့ကျုပ်တို့တွေအမြန်ဆုံးပဲဆရာရှာကြတာပေါ့ဗျာဟုတ်တယ်ဟုတ်တယ်ဒေါ်မင်းတို့လည်းထည့်စင်ကြရမယ်လေအခုကကြောက်စရာကောင်းပြီထူးဆန်းတာတော့အမှန်ပဲနောက်ရက်ဘယ်လိုလာအောင်လဲဆိုတာကျုပ်တို့တွေစောင့်ကြည့်မယ်ခုနကအိုးခိုင်တာပြောတယ်လို့ပဲအခြေအနေတွေဒီထက်ဆိုးလာရင်တော့ဆရာရှာပြီးတော့နှင်ပြရမှာပဲဒီလိုနဲ့နောက်ထပ်တညမှာလဲရွာနောက်ပိုင်းမှာနေတဲ့ဦးမြရင်ဒေါ်သာကြီးတို့လည်းမြာအိမ်မော်ကြနေတော့ဟင်ကိုမြကိုမြဟေးဘာတော့ဟာတော်ကြလားခြံနောက်ကကျွတ်တို့စိတ်အော်တန်ကြတယ်စိတ်အော်တာဆန်းလာတာကြီးဟာငါနဲ့ဟဲ့ကြလားအခုခုဖြစ်နေပြီထင်တယ်နော်ရှင်သွားကြည့်စမ်းပါအေးအေးမင်းနေခဲ့ငါသွားကြည့်လိုက်အောင်မေဦးမြလည်းပစိုးကိုတူတူဝဲကအိမ်ရောက်ကိုဆင်းလာတယ်အဲ့နောက်ခြံနောက်ဘက်စိတ်တွေမွေးမြူထားတဲ့ခြံဘက်ကိုရောက်လာတယ်။ဟင်ဟဲ့ဘာတို့လဲ။ဘာလုံနေတာလဲ။ဟာတတတရေလာကြပါဦးမြာဒီမှာဒီမှာကျုပ်တို့စိတ်တွေကိုဝင်ဆွဲနေလို့ဗျလာကြပါဦး။ဟေးဦးမြရင်အော်တန်ကြတယ်သွားကြည့်ကြမယ်။ဦးမြရင်ခြံဘက်ကအော်တန်မဲကွာလာလာကြသွားမယ်။အိမ်နေချင်းတွေဒုတာဆွဲပြီးတော့ဦးမြရင်အိမ်ဘက်ကိုပြေးလာတယ်။အဲ့ဒီခါမှာဖောက်ကောင်လည်းထွက်ပြေးသွားပြီ။လိုက်ကြကွာလိုက်ကြ။ဟိုရှိကတော်တွေကိုဝင်သွားတာလိုက်ကြကွာ။ဟင်ပြောက်သွားတာလေတော့တဲ့ဝင်ပြီးတော့ပျောက်သွားတာပဲမိလူကတော့ကွာအသေးပဲနော်အင်းတဖြည်းဖြည်းနဲ့ဒီဖုတ်ကောင်ဆိုးလာပြီနော်ကျုပ်တို့တွေတိတိုင်းနေလို့မဖြစ်တော့ဘူးဟုတ်တယ်နောင်ညတွေဒီလိုထမဖြစ်နိုင်ဘူးလို့မပြောနိုင်ဘူးကျုပ်တို့တွေကြိုတင်ပြင်ဆင်ထားမှဖြစ်မယ်နောင်နေ့မနက်မှာတော့ရွာလူကြီးကရွာသူရွာသားတွေကိုအစီအွေခေါ်တယ်ကဲဒီနေ့ကျုပ်ခေါ်လိုက်ရတဲ့အကြောင်းရင်းကိုခင်ဗျားတို့သိပြီးသားဖြစ်မှာပါကျုပ်တို့ရွာကိုဝင်ကျန်းနေတဲ့ဖုတ်ကောင်ကိုကျုပ်တို့တွေနှင်ထုတ်နိုင်မယ့်ဆရာကိုအမြန်ဆုံးရှာဖို့ပဲ။ကဲဘလို့သဘောရလဲ။ကောင်းပါလေတကြီး။ဆရာအမြန်ဆုံးရှာပြီးတော့ဒီဖုတ်ကောင်ကိုမင်းမြန်အဆုံးသတ်တာကောင်းမယ်။လို့မဟုတ်ရင်တော့ကျုပ်တို့ရွာသူရွာသားတွေအတွက်လုံးဝမလွယ်ဘူး။ဟုတ်ပါတယ်ဆရာ။ဆရာကအမြန်ဆုံးရှာပြီးပြင်ပေးပါတကြီး။အားလုံးကသဘောတူနေပြီဆိုတော့ကျုပ်တို့ဆရာရှာတော့မှာပဲ။ကဲဘလို့များသဘောရလဲတော့မြင့်။ရရွာကိုဒုက္ခပေးနေတဲ့သေးစုပ်ဖောက်ကောင်ကိုနှိမ့်နေမှုအတွက်ဆရာအမြန်ဆုံးရှာပါလို့ကျမလည်းပြောချင်ပါတယ်တကြီးအခုဖောက်ကောင်ပိုးကန်နေတာကိုခံနေရတဲ့ကျမသားလေးရဲ့ရုပ်လောင်းကိုလည်းအေးချမ်းချမ်းဖြစ်စေချင်ပါပြီကဲဒီတော့ဒီရွာသားတွေထဲမှာအထက်တန်းဆရာတွေနဲ့ရင်းနှီးကြတဲ့တွေမပါဘူးလားတကြီးကမေးလိုက်တော့ကျုပ်သိပါတယ်တကြီးအသက်55နှစ်အရွယ်ကရှိတဲ့လူတအုပ်ကထဖြစ်တယ်ဩပြောပါဦးခွေးခင်ကျုပ်နဲ့ရင်းနှီးတဲ့ဆရာကြီးဦးစုံမင်းဆိုတာမျိုးမနေထိုင်ပါလေဆရာကြီးကဖုတ်တဆေတရေအောင်လန်းပြောကစားတဲ့ဟာတွေကိုနိုင်နိုင်နေနေရှိပါလေဟန်ကြပြောဗျာဒါဆိုရင်ခုပဲဆရာကြီးဦးဆုံးမင်းကိုတွားပြပေးပါဦးခွေခင်ခမားလူအတာမှန်သမျှကျုပ်ကိုညီပေးပါမယ်ကောင်းပါပြီတကြီးကျုပ်ဖိုးတုတ်ကိုတော့အဖို့ခေါ်တော့ပြစေဟိုရောက်လို့ဆရာကြီးရှိတာနဲ့ကြုံကြရင်တခါတည်းပြင်လာခဲ့မယ်တကြီးကောင်းပါပြီဗျာအဆင်ပြေတယ်လို့သာလုပ်ပါကျွတ်တို့ခမားတို့ပြန်လာကိုညွှန်နေပါမယ်။တကြီးကလိုအပ်တာမှန်သမျှအ
အားလုံးစစ်စင်ပေးတယ်။လက်တွေတက်စင်ပြီးလှဲမောင်းရံတကြီးအိမ်မှနေတဲ့ကိုမျိုးကလှဲမောင်းပြီးလိုက်ပို့တယ်။လဲကိုနိုင်ပိုင်းကမောင်းလိုက်ရမျိုးကကလန်းမကိုမြင်နေရပြီ။မျိုးကမင်းပြန်တော့ကွာ။ငါတို့တွေဆရာကြီးကိုတွေ့တာနဲ့ချက်ချင်းပြင်ပြီးရွာကိုပြန်လာခဲ့မယ်ဟုတ်ပြီလား။ဟုတ်ကဲ့ပါဦးခွတ်ခင်။လာဖို့တော့သွားကြမယ်။ကံကောင်းနေလို့ဆိုရမယ်။မျိုးကရောက်တော့ဆရာကြီးဦးဆုံးမင်းကိုအရင်နဲ့တွေ့ရတယ်။ဆရာကြီးကျုပ်ကိုခွေးခင်ပါဗျ။ဆရာကြီးစီကိုအကူအညီတောင်းချင်လို့လာခဲ့တာ။ဦးခွေးခင်လည်းကိုထက်အသက်ငယ်ပေမဲ့ပညာကိုလေးစားသောအားဖြင့်နှိမ့်ချပြီးတော့ပြောတယ်။ဟာကိုကိုခင်လာဗျာထိုင်။ဆရာကြီးဦးဆုံးမင်းကအသက်50ကျော်နေပြီ။ဥပဒေရုံးကကြည်ကောင်းပြီးတော့ကြည်လင်မိအေးချမ်းနေ။လာထိုင်ရ။ဖို့တငယ်လေးထိုင်ပါ။ဟုတ်ကဲ့ဆရာကြီး။ဦးခွေးခင်နဲ့ကိုဖို့တို့တို့ဆရာကြီးထိုင်ခိုင်းတဲ့ဖျားပေါ်ကိုထိုင်လိုက်ကြတယ်။လာရင်ကိစ္စကိုဆိုပါ။ရွာကနေဒီထိလာကြတယ်ဆိုတော့ဘာကိစ္စများရေးကြည့်လဲ။ဒီလိုပါဆရာကြီး။ကျုပ်တို့ရွာမှာဖြစ်နေတဲ့ပြဿနာကိုဆရာကြီးပဲဖြေရှင်းနိုင်မှတင်လို့လာပြီးတော့ကိုရင်တောင်းခံတာပါ။ဘာများလဲဗျပြောစမ်းပါအောင်။ဒီလိုပါ။ပြီးခဲ့တဲ့ရက်ကနာရီတစ်ခုမှာအလောင်းကိုတုတ်တံမှာမြေချခဏီနေကျက်သွားခဲ့တယ်။ဒီလိုနဲ့နေကျက်တာကိုပြီးအောင်မဆောင်မဲအလောင်းကိုမြေမြုပ်ခဲ့ပါတယ်။အဲ့တော့လောင်းကောင်ကိုသွေးဆုပ်ဖို့ဝင်ပြီးညညဆိုရွာထဲဝင်ပြီးတော့တလေးဆန်တွေကိုဝင်ပြီးတော့ဆွဲတယ်ဆရာကြီးအင်းဒါကကြုံတော့ကြုံငယ်ဖြစ်ရပဲကိုခွတ်ခင်မပူနဲ့ဗျာကျွန်တော်ကူညီပေးပါမယ်ဟာဝမ်းတားလိုက်တာဆရာကြီးဟာကျေးဇူးအထူးတင်ပါတယ်ဗျာမလိုပါဘူးကိုခွတ်ခင်ကျွန်တော်တို့က900သားသမီးတွေကိုကူညီဆောင်ချောက်ရမှာလေဒါနဲ့လေဟိုဆရာကြီးဖြစ်နိုင်ပေါ့လေဆရာကြီးနေနဲ့ဒီနေ့ပဲရွာကိုလိုက်ခဲ့စေချင်တယ်ဦးခွေခင်ကအားနာတဲ့ဟန်နဲ့ပြောလိုက်တော့ရပါတယ်ကိုခွေခင်ကျွန်တော်ကအားနာဖို့မလိုဘူးဗျအခုပဲလိုက်ခဲ့မယ်ဟုတ်ပြီလားလိုအပ်တဲ့ပစ္စည်းလေးတွေယူလိုက်အောင်မယ်ဟုတ်ကဲ့ပါဆရာကြီးဆရာကြီးဦးစုံမင်းကအခန်းထဲဝင်သွားပြီးလိုအပ်တဲ့ပစ္စည်းတွေကိုလွေထဲကိုထည့်ယူပြီးအခန်းထဲကပြန်ထွက်လာတယ်သွားကြမယ်ကိုခွေခင်ဟုတ်ကဲ့ဆရာကြီးလားဖို့တို့သွားကြမယ်အဲ့နောက်ဆရာကြီးနဲ့တူကားကြုံဆိုပြီးရွာကိုပြန်လာတယ်ရွာကိုရောက်တော့နေဝင်ကန်နေနေပြီတကြီးရေတကြီးဒီမှာဆရာကြီးပါလာပြီဗျဟာဆရာကြီးကြွပါဗျာကြွပါရတယ်နေနေနေအားမနာနဲ့တကြီးဆရာကြီးဦးစုံမင်းကတကြီးကိုအားနာဖို့မလိုကြောင်းပြောတယ်အဲ့တော့တကြီးကဆရာကြီးကိုဆရာကြီးအခုကျွန်တော်တို့ရွာမှာတောင်းချနေတဲ့သွေးစုပ်ပုတ်ကောင်ချောင်းကိုဆရာကြီးတီးလောက်ပြီးတီးပြီးပါပြီဗျာတကြီးမစိုးရင်လည်းကျွန်တော်အတတ်နိုင်ဆုံးကူညီပေးပါမယ်ဒီပုတ်ကောင်ကိုဒီနေ့ညတိုင်းမှာဒီဘာကိုထပ်ပြီးမနှောက်ချက်အောင်နှင်ထုတ်ပေးပါမယ်ကျေးဇူးတင်ပါတယ်တကြီးအားအားလေးကိုပါတယ်ဗျာအားကိုပါတယ်ဒါနဲ့ဆရာကြီးလုံးမဲ့စီစဉ်မှာဘာတွေများလိုအပ်လဲဆရာကြီးပြောပါကျွန်တော်အားလုံးစီစဉ်ပေးပါမယ်ဆရာကြီးလုံးမဲ့စီစဉ်မှာတက်တီကောင်းပြီးမကြောက်တက်တဲ့အမျိုးသားတယောက်နဲ့စိတ်တကောင်ရှင်ရပြီတကြီးဟာဖြစ်တာပေါ့ဆရာကြီးကျွန်တော်လှုပ်ပေးပါမယ်တက်တီကောင်းတဲ့လူကတော့တခြားသွားချရမလို့ဘူးဟောဒီကဖိုတိုရှိတယ်ဆရာကြီးဒီကောင်ကဘာမှကြောက်တတ်တဲ့ကောင်မဟုတ်ဘူးဗျ။ဒါဆိုဟန်ကြောက်ရောဗျ။ကဲ။ဒီညပဲလှုပ်စားကြမယ်။မြို့ကိုမင်းကဦးမြရင်စီကစိတ်တကောင်ခေါ်လာခဲ့။တကြီးကလှုပ်အပ်လို့လာယူလာလို့ပြောကြလာဟုတ်ပြီလား။ဟုတ်ကဲ့တကြီးဖို့တော့မင်းကဆရာကြီးခိုင်းတာကိုအကုန်လှုပ်ပေးလိုက်။ဟုတ်ကဲ့တကြီး။ဒါနဲ့တကြီးကျွန်တော်ပြောရအောင်မယ်။ဟုတ်ကဲ့ပြောပါ။ဒီနေ့ညရွာပြင်ကိုဘယ်သူမှမထွက်စေနဲ့။တကြီးအနောက်ရှက်ဖြစ်မှာဆိုလိုပါတိတ်ရတာဝဆရာကြီးအားကျွန်တော်ရွာလေးကိုလွတ်လွတ်ပြီးတော့ဩခိုင်းလိုက်မယ်ကောင်းပြီတကြီးဒါနဲ့မောင်ဖို့တုတ်ကဆရာကြီးနဲ့ဖျားခန်းနဲ့လိုက်ခဲ့ပါဟုတ်ကဲ့ဆရာကြီးဖို့တုတ်နဲ့ဆရာကြီးဦးစုံမင်းကဖျားခန်းနဲ့ကိုခေါ်လာကြအောင်နောက်ကနေလိုက်ပါသွားတယ်မောင်ဖို့တုတ်ဖျားကိုရှစ်ခုပြီးငါးပါတိလာခံယူပါဟုတ်ကဲ့ဆရာကြီးဖို့တုတ်နဲ့ဆရာကြီးခန်းတယ်လို့ဖျားကိုထေချင်ငါးပါနဲ့ရှစ်ခုကတော့ပြီးတဲ့နောက်ဆရာကြီးကထပ်မပြောတယ်မောင်ဖို့တို့ဒီအင်းကိုဆရာကြီးကပြချပြီးရေနဲ့တိုက်မယ်ဒီအင်းကနာနာဘဝတည်းရဲ့အနေရမှန်သမျှကာကွယ်ပေးသားဖြစ်တယ်။အော်ဟုတ်ကဲ့ဆရာကြီးအဲ့နောက်ဆရာကြီးကအင်းချက်ကိုမေးလျှို့ပြီးရေနဲ့ယောဂါဖို့တို့ကိုတိုက်တယ်။ယောမောင်ဖို့တို့တောက်လိုက်ကွယ်ဖို့တို့လည်းတည်ယူတည်တည်ယူပြီးတောက်လိုက်တယ်။ဟာဆရာကြီးတိုက်တဲ့အင်းကိုတောက်ပြီးမှလူကအားရင်နေပို့ပြီးရှိတယ်လို့ခံစားရတယ်ဆရာကြီး။ဟုတ်တယ်မောင်ဖို့တို့ဒီခွန်အားတွေကမင်းအတွက်ဒီနေ့ညအတုံးချခွင့်ရှိလာမှာပါဟုတ်ကဲ့ပါဆရာကြီးမိုးချုပ်သွားပြီဖြစ်တယ်တရွာလုံးအကြတဲ့မင်းကြားမလို့တိတ်ဆိတ်ငြိမ်တက်နေတယ်
ဒီချိန်မှာဆရာကြီးဦးဆုံးမင်းမောင်ဖို့တို့တကြီးနဲ့ကာလာတာတချို့ရွာပြင်ကိုထွက်လာကြတယ်။ရွာပြင်ကိုရောက်တော့ဆရာကြီးကနေရာတစ်ခုကိုတိုင်ဆိုင်လိုက်ပြီးဒီတန်နေရာကိုစိတ်ကိုချီစေတယ်။အဲ့နောက်စိတ်ကိုအစာချကျွေတယ်။ဆရာကြီးလို့တို့များအားလုံးကစိတ်ဝင်စားနဲ့ကြည့်နေကြတယ်။အဲ့နောက်ဆရာကြီးကပါဇက်ကတက်တုတ်ရွတ်ဆိုပြီးစိတ်ကိုအလဲမှာထားပြီးတော့စီဝိုင်းထားလိုက်တယ်။ပြီးရင်တော့ဆရာကြီးကစီဝိုင်းမိတကြီးတို့ဖွဲ့စီပြန်လာကကဲအားလုံးအစင်းနေဖြစ်ပြီတကြီးမောင်ဖို့တို့မင်းကဖောက်ကောင်စီဝိုင်းနဲ့ကိုဝင်လာရင်ဒီချိန်မှန်ကျုံနဲ့ဆရာကြီးမှားထားတဲ့အတိုင်းဖောက်ကောင်ရဲ့လက်ဘင်းကိုပတ်ချပြီးတော့ထိန်းထားရမယ်။ပြီးမှဆရာကြီးကဒီကောင်ကိုရှင်းမယ်။တကြီးတို့ကအချိန်တွေကိုစောင့်ကြည့်နေပေးပါ။ဖို့တို့ထိန်းလို့မရဘူးထင်ရင်ဒီပရီးတွေကိုယူပြီးဖောက်ကောင်ရဲ့ခနာကိုယ်ကိုတိုက်ခတ်ပြီးတော့ကိုညီလို့ရတယ်။ဟုတ်ကဲ့ပါဆရာကြီး။ဆရာကြီးဖောက်ကောင်ကိုဒီနေရာကိုအမြန်ဆုံးလာအောင်ဆိုင်ရာပိုင်ရာတွေကိုလှမ်းကြောင်းကြလိုက်အောင်မယ်။အဲနောက်ဆရာကြီးကမန္တန်တစ်ခုကိုရွတ်ဆိုတယ်။ဒီချိန်မှာလေပြင်းအနေငယ်တိုက်ခိုက်လာတယ်ဖောက်ကောင်တော့လာပြီးအားလုံးတတိထားကြဟုတ်ကဲ့ဆရာကြီးတပိနေအားလုံးကိုကာကွယ်ယူအောင်ဖောက်ကောင်ကိုဆောင်နေကြတယ်ခဏကြာမှာတော့ကိုမျက်နှာကိုပူးကန်နေတဲ့ဖောက်ကောင်ကစီဝိုင်းထဲမှာခြိထားတဲ့စိတ်ကိုတွေးဆဖို့စီဝိုင်းထဲကိုဝင်လာတယ်စီဝိုင်းထဲဝင်သွားပြီးဒီကောင်ပြန်ထွက်လို့မရတော့ဘူးလာမောင်ဖို့တို့ဟုတ်ကဲ့ပုံနေရကလာပြီးစီဝိုင်းထဲကိုဆရာကြီးနဲ့မောင်ဖို့တို့ဝင်လာကြတယ်ဖောက်ကောင်လည်းစိတ်ကိုတွေးဆဖို့ဟန့်ပြနေတော့လုံးနဲ့ဦးဝင်လာတာကြောင့်ဒေါသဖြစ်သွားပြီးမောင်ဖို့တို့ဆရာကြီးသူ့ကိုအယုံတွဲလာမယ်နောက်ကနေကျုပ်ကိုပတ်ပြီးတော့တင်းနေခိုင်တာဖို့တို့လည်းဆရာကြီးကိုဝန်းကျင်ပြတယ်အဲ့နောက်ဆရာကြီးကလွယ်ရည်တဲကပစ္စည်းတစ်ခုကိုနှိုက်ယူပြီးဖို့ကောင်ကိုပြစ်ပေါက်တယ်ဖို့ကောင်ရဲ့ကိုခန္ဓာကိုထိမိသွားတာနဲ့ဝုန်းဆိုတဲ့တန်းနဲ့တူတူမိကိုလုံးကြီးတွေထွက်ပေါ်လာတယ်ဒီချင်းတွေကိုစောင့်နေတဲ့ဖို့တို့လည်းဖို့ကောင်နောက်ကိုနေရာယူလိုက်ပြီးလက်ကအသင်းကင်ထားတဲ့ချင်းမန်းခွင်ကိုဖို့ကောင်လေးဘင်းကိုဆွတ်လိုက်တယ်မောင်ဖို့တို့မလုစင်နဲ့နော်မလုစင်နဲ့ဆရာကြီးနဲ့ဖို့တို့တို့လို့တည်းများခြုံတွင်းကကြီးတဲ့တကြီးတွေဖွဲ့လဲပါစပ်အဟောင်းသားနဲ့အချင်းတွေကိုကြည့်ကြတယ်ဆရာကြီးဖို့ကောင်ကိုအမီးရချုပ်ထားပြီးပြီးလှုပ်လိုက်တော့ဆရာကြီးဆရာကြီးလဲဖို့တို့ကိုကောင်းချင်းပြပြီးဖို့ကောင်ဦးကောင်ကိုချင်းရွယ်ကလှစ်ခနဲ့ခုံလိုက်ပြီးတော့ဖို့ကောင်ခေါင်းတက်တဲ့ကိုတိမ်ဝင်အပ်ကိုစိုက်ကြည့်တယ်တိမ်ဝင်အပ်စိုက်တာနဲ့ဖို့ကောင်ကြီးကခန္ဓာကိုယ်ကမေးခွန်းလုံးနေတဲ့အတူမေးဖို့ကိုလဲကျသွားတယ်တကြီးတို့ဖွဲ့လဲပုံနေရာကထွက်လာပြီဆရာကြီးဖို့တို့အဆင်ပြေကြလားပြည်တယ်တကြီးအားလုံးပြည်တယ်ဟာဟင်ဒါဒါသွေးတွေလိုက်ဆုံနေတဲ့ဖို့ကောင်မေအခုဖို့ကောင်ထွက်သွားပြီလားဆရာကြီးဖို့ကောင်ကထွက်သွားပြီတိမ်ဝင်အပ်ကိုဘယ်နနာဘွားဖို့ကောင်မခံနိုင်စွာမရှိကြဘူးဒီလောင်းကိုချက်ချင်းမိတကြိုလိုက်ပါဟုတ်ကဲ့ဆရာကြီးကဲငါလူတို့အလောင်းကိုမိတကြိုဖို့လောက်ကြပါကျေးဇူးတင်လိုက်တာဆရာကြီးရာဆရာကြီးကလည်းပဲကျွန်တော်ကပဲကျေးဇူးတင်နေတယ်ဗျဟောဒီကမောင်ဖို့တို့ရဲ့ကြိုးစားအားထုတ်မှုကြောင့်လေဖို့ကောင်ကိုအနိုင်ရခဲ့တာဟာဆရာကြီးကမြောက်ပြီဗျဖို့တို့ကချက်ပြုံပြုံပြီးပြောတယ်ဆရာကြီးတိုက်တဲ့အင်းကြောင့်ကျွန်တော်ကမမောနိုင်မပါနိုင်လောက်နိုင်ခဲ့တာဆရာကြီးဖို့ကောင်ကမနေရုံလေကျွန်တော်ကလည်းအားနဲ့အသက်ကုန်မလွတ်နိုင်အောင်ချုပ်ထားလိုက်ပဲဆရာကြီးကဲအလောင်းကိုမင်းတို့ချုပ်ပြီးတော့ရွာထဲကိုဝင်ကြမယ်အဲ့နောက်ကိုမျက်နှာရဲ့ရုပ်လောင်းကိုမိတချို့ပေးပြီးတာနဲ့တကြီးနဲ့ဆရာကြီးတို့ရွာထဲကိုဝင်လာကြတယ်။ရွာထဲကိုရောက်တော့ဘသူမှမအိတ်ကြသေးပဲဆရာကြီးတို့ပြန်လာကိုစောင့်နေကြတယ်။တကြီးတို့လာတာမြင်တော့မှအိမ်တိုင်းကလူတွေထွက်လာပြီးတကြီးအိမ်ကိုလိုက်လာကမင်းမြန်နေ။တကြီးဖို့တုံးနဲ့ဆရာကြီးလည်းသူတို့တွေ့ကြုံခဲ့တဲ့များဖြစ်ပျက်တွေကိုပြန်လည်ရှင်းပြတယ်။ဖောက်ကောင်ရန်ကိုကြောက်စရာမလိုတော့ကြောင်းပြောပြတယ်။ရွာသူရွာသားလေးတွေအဲ့ဒီခါမှရင်ထဲကလုံကြီးကျသွားတယ်လို့စိတ်ထဲမှာလည်းအေးချမ်းသွားတယ်။နောက်နေ့မနက်လင်းနာနဲ့ဆရာကြီးဦးဆုံးမင်းကိုလာရောက်ခေါ်တော့ကြကကျေးဇူးတင်တကပြောကြတယ်။ဆရာကြီးလည်းတကြီးရဲ့တောင်းဆိုမှုကြောင့်ရွာမှာတညထပ်မံအိတ်ခရပြီးနောက်နေ့ရောက်မှမြို့ကိုလိုက်လံပို့ဆောင်ခိုင်းတယ်။ဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရလောကဇလံပြီးဆုံးပါပြီ။နာတော်နာဆင်တို့ချစ်ပရိသတ်ကြီးလည်းဆဲချန်သာခြင်းကိုယ်ကြီးချမ်းမှခြင်းနဲ့ပြည့်စုံတော်မူကြပါစေလို့ဆုတောင်းမေတ္တာပို့သလိုက်ပါရခင်ဗျာ။